ကမ္ဘာ့လာဘွားကိုအင်ရှင်ဖြစ်လက်ခံကျင်းပမဲ့ဘရာဇီးနိုင်ငံမှာနိုင်ငံတော်ဝန်ဘောလုံးပွဲလှည့်ကြည့်မယ်ဘရာဇီးနိုင်ငံသား3သန်းအပြင်ပြည်ပအသက်6သိန်းကိုကျူဆိုလက်ခံမှုပြင်ဆင်နေကြပါတယ်ရီယိုဒီဂျနရိုမြို့တော်မှာဟိုတယ်ကန်ရှာရာကြောင့်အခန်းကားတွေလည်းထိုးတက်ကုန်ပါတယ်ဇုံတွဲတွေအတွက်နိုင်ငံပိုင်းတဲခုဖို့ဖွင့်ခဲ့တဲ့မိုဒယ်တွေလည်းဟိုတယ်တွေဖြစ်လူနေအိမ်ခန်းတွေလည်းတဲခုခန်းတွေဖြစ်လာပြီးပြန်ကျရပ်ကွက်တွေမှာအဆောင်အသင့်တွေနေစဉ်လိုပေါ်လာနေပါတယ် AFP ရုပ်သံဌာနရဲ့သတင်းကိုမတ်တင်ကြီးထိုက်ကပြောပြပါမယ်ခင်ဗျာတခါကခတ်ဆုတ်ဆုတ်ဒီဟိုတယ်ဟာပြုပြင်မွမ်းမံထားတာပါကဘာဖလားအတွက်ပြပဧည့်သည်တန်းဝက်လောက်ရောက်လာမယ်လို့ခန့်မှန်းထားတာကြောင့်ဧည့်သည်များနိုင်သမျှများများရအောင်ဟိုတယ်ပိုင်ရှင်တွေပြင်ဆင်နေကြတာဖြစ်ပါတယ်အဝတ်ဗီရိုထဲမှာမိကန်တက်တာတက်ပေးထားပါတယ်အခုအဝတ်ဗီရိုထားတဲ့နေရာမှာအရင်တုန်းကဆိုရင်ရင်းနဲ့နှိပ်ပေးတဲ့စစ်ထားခဲ့တာပါရီယိုမြို့တော်ကနာယီနဲ့ငှားတဲ့မော်တယ်အလုံး60တဲ့က12လုံးကိုပုံမှန်ဟိုတယ်ရဲ့အဆင့်ပြောင်းလိုက်တာမို့နောက်ထပ်အခန်းတစ်ထောင်ရလာပါတယ်ရီယိုမြို့တော်မှာကဘာလက်ခီးတဲ့၄သိန်း၂သောင်းထိလာမယ်လို့မှန်းထားတာကြောင့်အခန့်ကတွေထိုးတက်သွားမှာခီးသွားလုံကအာနာပိုင်တွေစိုးရိမ်နေကြတာပါဒီဈေးကစားတာမျိုးစောင့်ကြည့်နေပါလေဒီလိုအချိန်မှာဈေးလုံးတက်ပြီးတော့အခွင့်အောင်းယူကျင်ကြတာမျိုးဒါမျိုးဖြစ်နေတာပါနေရာထိုင်ခင်းရှားပါတာကဒေသခံတချို့အတွက်တော့မြို့မြင့်မြင့်မြင့်ရမယ်စီးပွားရေးဖြစ်လာပါတယ်ဖာဗီယိုကသူ့အိမ်ကန်းကို45ရက်စာဒေါ်လာ 18,000 နဲ့အာဂျင်တီးနားအတင်းပရိသတ်ကိုငှားထားပါတယ်။ကွန်မဆိုလိုကောအဲ့ဒီကဒီမှာဒေသခံတွေလိုနေလို့ရပါမယ်။တကယ်အိမ်ကန်းတစ်ခုမှာနေရတယ်လို့အကျိုးကျေးဇူးအားလုံးရမှာပါ။ဒီလိုဈေးကြီးနေရာတွေကိုမတက်နိုင်သူတွေအတွက်ကဈေးသက်သာတဲ့အမြင်ရှိပါတယ်။ရီယိုရဲ့နာမည်ဆိုးနဲ့ကြော်ကြတဲ့ဗျံကျရက်ကွက်တွေမှာလည်းအဆောင်ခန်းတွေရနိုင်ပါတယ်။ဆွီဒင်သူမာရီယန်ဟာဘာဗီလိုနီးယားပြင်းစားရက်ကွက်မှာနေလာတာနှစ်လရှိပါပြီ။ရီယိုမြို့တော်ရဲ့ပြင်းစားရက်ကွက်အများစုမှာရာဇဝတ်မှုထူပြောတော့ဖြစ်ပေမဲ့ဘာဗီလိုနီးယားကတော့2008မှာရဲကနှင်းနှင်းခဲ့တဲ့အတွက်အတော်လေးလုံခြုံနေပါပြီ။ I feel very secure here and I love everything about it. ဒီမှာတဲ့ကိုလုံခြုံတယ်လို့ကျွန်မခံစားရပါတယ်။အရာရာကိုချစ်မြတ်နိုးပါတယ်။ကြောင်းရှိတယ်။နှစ်လိုပဲဘားတွေရှိတယ်။တဲ့ကိုအသက်ဝင်ပါတယ်။လူတွေကိုလည်းနေ့တိုင်းတွေ့နေရပါတယ်။အဆောင်ခန်းတစ်ခန်းကတညကိုဒေါ်လာ20ပတ်ဝန်းကျင်ရှိပါတယ်။ဒါပေမဲ့ကမ္ဘာဖလားပွဲကာလအတွင်း55ဒေါ်လာအထိတက်သွားမှာပါ။တိတိတသာတက်သွားတာဖြစ်ပေမဲ့တညကိုဒေါ်လာ500အထိပေးရမယ်။အလဲအလတ်အဆင့်ဟိုတယ်ခန်းတွေထက်တော့သက်သာနေတော့မှာပဲရှင်။